တငယ်ချင်းအရင်ခောက်ခောက်တွေလို့ထင်ရပေမဲ့တယောက်ရဲ့အောင်မြင်မှုကိုနောက်တစ်ယောက်ကမူတည်တာမပွားနိုင်တဲ့အခါရှောင်းမေတယောက်လာစာတိုးတဲ့အကြောင်းဂုံယူဝင့်ကြွားစွာပြောနေချိန်မှာချန်စီကတော့ကုမ္ပဏီရဲ့စီးမြင်တွေကိုအကြောင်းပြပြီးသူမရဲ့ဝင်ငွေကိုလှုပ်ဝက်ထားဖို့ကြိုးစားနေခဲ့ပါတယ်။ဒါပေမဲ့အတင်းအဓမ္မမေးမြန်းမှုတွေကြောင့်ချန်စီရဲ့လာစာကမိမိထက်အစမတန်များနေတာကိုရှောင်းမေသိလိုက်ရတဲ့အခါမှာတော့သူမရဲ့မျက်နှာဟာချက်ချင်းပြည့်ယွင်းသွားပြီးမနာလိုစိတ်တွေစတင်မြင့်တွယ်လာပါတော့တယ်။哎，橙子，我可听说优秀员工是你，这次可以请我们搓一顿啊！那可不一定，还没宣布呢。你都给公司拉来这么大的项目了，不是你还有谁？ အလုပ်ခွင်ထဲမှာတော့ချန်စီဟာလူတိုင်းကအတိမတ်ပြုရတဲ့ထူးချွန်ထက်မြက်တဲ့ဝန်ထမ်းတဦးပါကုမ္ပဏီအတွက်ကြီးမားတဲ့ project တစ်ခုကိုအောင်မြင်အောင်ဆွမ်းဆောင်နိုင်ခဲ့လို့လုပ်ဖို့ကင်ဘက်တွေကချီးကျူးနေကြပေမဲ့ရှောင်းမေကတော့ဒါကိုကူညီပေးခဲ့မှုတဲ့တငယ်ချင်းအချင်းချင်းမှုလို့အောင်မြင်တာပါဆိုပြီးရှော့ချပစ်ဖို့ကြိုးစားခဲ့ပါတယ်။မန်နေဂျာကချန်စီကိုအကောင်းဆုံးဝန်ထမ်းစုနဲ့စုကြီးငွေတွေပေးအပ်ချီးမြှင့်လိုက်တဲ့အချိန်မှာတော့ရှောင်းမေရဲ့မနာလိုစိတ်ဟာအဆုံးစွန်ထိရောက်ရှိသွားပြီးမဟုတ်မမှန်ကောလာဟာလတွေနဲ့တိုက်ခိုက်ဖို့လမ်းစာရှာပါတော့တယ်။မျက်နှာပြုံးပြီးဆူတောင်းပေးနေပေမဲ့ရှောင်းမေရဲ့စိတ်ထဲမှာတော့မကျေနပ်မှုတွေပြည့်နေနေပါတယ်။သူမဟာချန်စီကိုကုမ္ပဏီကနေထုတ်ပြစ်နိုင်ဖို့အတွက်လောက်ကျန်ဖန်တီးထားတဲ့တပ်တွေနဲ့မန်နေဂျာအခန်းထဲကိုတွားရောက်တိုင်တန်းပါတော့တယ်举报？我举报王小成为了拿下项目，跟客户有不正当关系。ရှောင်းမေဟာချန်စီတယောက် project ရဖို့အတွက်ထောက်တယ်တွေနဲ့မဟုတ်မမှန်တဲ့ဆက်ဆံရေးရှိနေပါတယ်ဆိုပြီးဓာတ်ပုံထောက်ထားချို့ကိုမန်နေဂျာကိုပြသခဲ့ပါတယ်။သူမရဲ့ရွေချက်ကချန်စီကိုတိတ်ခါချပြီးအလောက်ကထုတ်ပစ်ဖို့ပါပဲ။အစည်းအဝေးခန်းထဲမှာချန်စီရဲ့နောက်ွယ်ကနေအတင်းအဖျင်းပြောနေကြတဲ့ဝန်ထမ်းတွေကြားတဲ့ကိုရှောင်းမေကတက်တည်ဆိုတဲ့ဓာတ်ပုံတွေကိုလိုက်လံပြသပြီးချန်စီရဲ့ဂုံတိတ်ခါကိုအများအလယ်မှာဖျက်ဆီးဖို့ကြိုးစားပါတော့တယ်။ချန်စီရောက်လာတဲ့အခါမှာလဲသူမကိုအထင်သေးတဲ့မျက်လုံးတွေနဲ့ဝိုင်းကြည့်ကြပါတယ်။难怪王小成一进公司资源就这么好，原来是这种人啊！就是，听说他在学校成绩也不怎么样，也不知道他怎么进了江城集团。说什么呢你们？还装呢，王小成！小美都告诉我们了，原来你是这种人啊！人家王总可是有老婆的，你还勾引人家！ ရှောင်းမေကချန်စီကိုကုမ္ပဏီရဲ့တိတ်ခါကိုချသည်ဆိုကအလောက်ကထုတ်ပစ်ဖို့မန်နေဂျာကိုအတင်းအကျပ်ပြောဆိုနေပါတယ်။ဒါပေမဲ့အမှန်တရားဆိုတာဖုံးကွယ်ထားလို့မရပါဘူး။မန်နေဂျာရောက်လာပြီးဒီကုမ္ပဏီကထွက်သွားရမှာမင်းပဲလို့ပြောလိုက်တဲ့အခါအခြေအနေတွေဟာရုပ်ချီးပြောင်းလဲသွားပါတယ်။ရှောင်းမေပြသခဲ့တဲ့ဓာတ်ပုံတွေကတက်ကြီးရွယ်ဦးအမျိုးသားဟာချန်စီရဲ့ဖောက်တယ်မဟုတ်ပဲသူမရဲ့အရန်ချရတဲ့ဖခင်ရင်ဖြစ်နေတာကိုမန်နေဂျာကဖွင့်ချလိုက်တဲ့အခါမှာတော့ရှောင်းမီတယောက်စွန့်သွားပါတော့တယ်ချန်စီကလည်းသူမရဲ့ဖုန်းထဲကမိသားစုဓာတ်ပုံတွေကိုလူတိုင်းကိုချပြလိုက်ပါတယ်你看王小成，他还装呢，赶紧把他开除了吧，咱们公司不需要这种人。我看该走的人是你，张小美。老板，是他勾引客户，他几张照片就被你说成这样，我这儿还有更多，你要看吗？ တငယ်ချင်းချင်းချင်းမို့လို့စုချင်းငွေတွေကိုတောင်ခွဲဝေပေးဖို့တွေးထားခဲ့တဲ့ချန်စီရဲ့စိတ်ကောင်းလုံးကောင်းကိုတီးလိုက်ရချိန်မှာရှောင်းမေတယောက်နောင်တရပေမဲ့နောက်ကျသွားခဲ့ပါပြီးကုမ္ပဏီမှာကောလာဟာလာတွေဖြန့်ပြီးစီကံဖောက်ဖျက်ခဲ့တဲ့ရှောင်းမေကိုမန်နေဂျာကချက်ချင်းအလုပ်ကထုတ်ပယ်လိုက်ပါတယ်။နေ့မှာအားလုံးရှိနေပြီးငါမှဘာလို့ဘာမှမရှိရတာလဲလို့အော်ဟစ်ငိုယိုနေတဲ့ရှောင်းမေကိုကြည့်ပြီးသူတစ်ပါးရဲ့အောင်မြင်မှုကိုမနာလိုဖြစ်ပြီးတိုက်ခိုက်ဖို့ကြိုးစားသူဟာနောက်ဆုံးမှာမိမိရဲ့ရှိရင်းဆွဲအရာအလုံးကိုပါဆုံးရှုံးသွားရတတ်တယ်ဆိုတဲ့သင်ခန်းစာကိုပေးရင်းနဲ့ပဲချန်စီကတော့အမှန်တရားရဲ့အောင်နိုင်မှုနဲ့တူရှေ့ဆက်သွားပါတော့တယ်工作能力比我好，凭什么我没有？够了，够了，赶紧去人事办你职，滚蛋！